အားလုံးပဲမင်္ဂလာပါတွင်ခုံနီးပြင်ရ YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ကျော်မင်းလို့ခေါ်ပါရစေဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာတော့တွင်ခုံနဲ့ပတ်သက်တဲ့အရာလေးကိုတော့မျှဝေပြမှာမဟုတ်ပါဘူးဒါပေမဲ့ကျွန်တော် knowledge အနေနဲ့ပေါ့နော်ဒီကျွန်တော်ဒီနေ့အသက်ဝယ်ထားတဲ့ဒီ silicon gun ပေါ့နော်အသုံးပြုပုံလေးကိုကျွန်တော်မျှဝေပြမှာဖြစ်ပါတယ်ဒီဗီဒီယိုလေးမသွားခင်မှာကျွန်တော် YouTube channel လေးကို like subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်တို့ဆက်သွားလိုက်အောင်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်ဒီ silicon ကောကိုဘယ်လိုအသုံးပြုတယ်လဲဆိုတဲ့အရာလေးကိုကျွန်တော်တို့တွားအောင်ဒါကတော့ဒီနေ့ကျွန်တော်ပထမအဦးဆုံးကျွန်တော်ဒါကိုသုံးခုတာလည်းဖြစ်ပါတယ်ပထမအဦးဆုံးအတွေ့အကြုံလေးဖြစ်တယ်ပေါ့နော်ကျွန်တော်တိုင်ပတ်သွားတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီတီးတဲ့ဟာလေးကလည်းကျွန်တော်ရဲ့ border တွေအတွက်အကျိုးရှိမယ်လို့ကျွန်တော်ခံစားရတဲ့တကြောင်ပြန်လည်မျှဝေရဖြစ်ပါတယ်ဒီကောင်ကတော့ကျွန်တော်ဒီနေ့ဝယ်လာတဲ့ silicon ကောဖြစ်ပါတယ်ဒါကတော့ပစ္စည်းကတော့တော့ quality အဆအဆရှိရပေါ့နော်ဒါကတော့တိတ်အရင်ကောင်းတဲ့ဟာတော့မဟုတ်ဘူးဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ဒီထိတ်လေးကိုဖြတ်ပြီးတော့မှဖြတ်ပေးရမယ်ပေါ့နော်တကယ်သုံးတော့မယ်ဆိုရှင်ပါဆိုရင်အထဲထဲကကောကဒီဟာနဲ့ပဲထွက်မှာဆိုတော့လေပြီးလို့ရှိရင်ဒီကတော့မှအပေါက်လေးပါတယ်နော်အဲ့ဒီထဲရတယ်ပဲကျွန်တော်တို့ညှစ်ထုတ်ရမှာဖြစ်ပါတယ်သူအရစ်တိုင်းပဲပေါ့နော်တော်တော်တီချာလေးကိုသူကလှုပ်ထားတာပေါ့နော်ဒီဟာလေးကဟုတ်ကဲ့ပါဒီမှာဒီကောင်ကဈေးနှုန်းကတော့ IM 30ဆိုတော့ ringgit 30ပဲရှိရနော်ဈေးနှုန်းကလည်းမဆိုးပါဘူးဟုတ်ကဲ့ပြီးရှင်ဒါက silicon gun ပေါ့နော်ဒါကကျွန်တော်ဒီနေ့တော်တော်တိုင်ပတ်တာနော်အဲ့ကောင်ကိုဘယ်လိုသုံးရလဲဆိုတော့ကျွန်တော်တကယ်မသိဘူးတစ်ခါမှလည်းမသုံးဘူးတော့လေဒီနေ့ကျွန်တော်အတွေ့အကြုံအစ်စ်လေးဖြစ်ပါတယ်လို့အဲ့ဒါလေးကိုကျွန်တော်ဆရာကြီးတွေတော့ကြော်သွားပေါ့နော်ကျွန်တော်ကတော့ဒါမသိတဲ့ဘော်ဒါတွေတက်ပြန်လည်းမျှဝေပေးတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဒီsilicon gun ကိုကျွန်တော်တို့ဘယ်လိုမျိုးထုတ်တယ်လဲကျွန်တော်ကတော့ဒီနေ့မထုတ်တော့လို့တော်တိုင်ပတ်သွားရပေါ့နော်အဲ့ဒါလေးပဲအဓိကတော့ပြောချင်တာပါဒီအနောက်ကဟာလေးကိုအနောက်ကပင်လေးကိုဖိပြီးတော့မှဒီအဲ့ခီးပုံကိုကျွန်တော်ဆွဲထုတ်လိုက်အောင်ပေါ့နော်အဲ့ဒါလေးဖိပြီးတော့တသားအရာလေးဆွဲထုတ်လိုက်အောင်ပဲအဲ့ဒါကိုကျွန်တော်မပြီးတဲ့အခါမှာတော်တိုင်ပတ်တယ်ပေါ့နော်ဒါလေးဘ ഹു တုတတစ်ခုဖြစ်ပါတယ်လို့ပေါ့နော်အဓိကတော့အဲ့ဒီပင်လေးပါပဲအဲ့ဒီပင်လေးကိုဖိပြီးလို့ရှိရင်ကျွန်တော်တို့ထုတ်လိုက်သွင်းလိုက်ရတယ်ပြီးလို့ရှိရင်ဒီအောက်ကဒီလက်ကင်လေးပေါ့နော်အဲ့ဒါလေးတွေကိုဖိပြီးလိုက်လို့ရှိရင်ညှစ်လိုက်လို့ရှိရင်ဒါစပရင်ကကန်တယ်ပေါ့နော်အထဲအဲ့လိုအကောညှစ်တဲ့အခါမှာအတိကအသုံးပြုရတယ်ပေါ့နော်ဟုတ်ပြီဒါလေးอ่ะပေါ့နော်ပင်လေးကိုဖိလိုက်လို့ရှိရင်ဒါတော့လောလောလတ်နဲ့ဆွဲထုတ်လိုက်ဆွဲသွင်းလိုက်အဲ့လိုလုပ်လို့ရတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်တို့အသုံးပြုပုံလေးကတော့အထဲတွေကိုအဲ့လိုထည့်မယ်ပြီးလို့ရှိရင်ဒီအနောက်ကနေတန်လေးကိုညှစ်တင်မယ်ညှစ်လိုက်လို့ရှိရင်သူအထဲတွေကိုအဲ့ဒီကန်တဲ့ဟာပေါ့နော်အနောက်ကနေကန်ဖို့အတွက်ညှစ်ထုတ်ဖို့အတွက်ကျွန်တော်တို့နောက်ကဝင်ကျွန်တော်တို့ဒီလက်ကင်လေးကိုညှစ်ပေးရတာဖြစ်ပါတယ်အဓိကတော့ဒီဟာလေးပေါ့နော်လက်ကင်လေးကလည်းပဲကျွန်တော်တို့ကောကိုညှစ်ထုတ်ရမှာဖြစ်ပါတယ်ကျွန်တော်တကယ်အသုံးပြုမှဆိုရှင်ဒီအရှိကအပေါက်ကိုပေါ့နော်ကျွန်တော်ကျွန်တော်ကအချဲတွေကဟာလေးကိုတော့ဖြတ်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီကောင်ကပြီးသွားပြီဆိုရှင်ဒီကောင်ပင်ကိုဖိပြီးတော့ဆွဲထုတ်လိုက်အောင်ပဲပေါ့နော်ဒါတော့ကျွန်တော်ဒီနေ့ပေါ့နော်ပထမဦးဆုံးတစ်ခါမှတော့မသုံးဘူးဒီကောင်ဒီနေ့မှကျွန်တော်ပထမဆုံးအတွေ့အကြုံနေနဲ့ကျွန်တော်တီးတဲ့ဟာကျွန်တော်လုပ်ဖို့တဲ့အရာလေးပဲဖြစ်ပါတယ်လို့ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ဒီဗီဒီယိုလေးကမိတ်ဆွေတွေအကျိုးရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လုပ်ဖို့တောင်းဆိုချင်ပါတယ်ကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ကြည့်လောက်ပါမယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့မယ်နော်